မင်္ဂလာပါခင်ဗျာဖရတ်လောကတရေစီဇလံများအစီအစဉ်ကနေပြန်လည်ချူဆူလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ဇလံလေးကတော့စာရေးဆရာတတီရေးတဲ့ဘင်ဂျိုဘာစောဆိုတဲ့ဇလံလေးပဲဖြစ်ပါတယ်တတီရူရွာမှာကဒလေးရှိတယ်ဗျအလူပဲလို့လို့မင်္ဂလာဆောင်ပဲဖြစ်ဖြစ်အတီးကလေးမုတ်ကလေးပါမားဗျဒါမှလည်းပိုပြီးစီကားတာမျိုးပြောရရင်တော့ကျွတ်တို့အညာသူအညာသားတွေကအတီးမှုအကခုကိုဝါသနာထုံးလို့လည်းရှိမှာပေါ့ဗျာဟုတ်လေတနောင်းကုန်းချီပိုင်းကကိုမမောင်ကြီးနဲ့မြောက်ပိုင်းကမစင်းကြီးတို့မင်္ဂလာဆောင်လေဗျာကိုမမောင်ကြီးရောမစင်းကြီးရောမိဘတွေကလူချမ်းသာတွေဗျာနှစ်ဖက်စလုံးမှာယာတွေမှလက်ညှိုးထိုးမလို့အောင်ရှိတဲ့လူတွေဗျာမင်္ဂလာဆောင်ဆိုတာစီလိုက်တာမှဗျာမင်္ဂလာဆောင်နေ့မတိုင်ခင်နှစ်ရက်လောက်ကလေးကထမင်းကျွေးနေကြရတာဗျာတကယ်ကိုလူကြီးပေးတဲ့အတိုင်းပါပဲဗျာကျုပ်တို့ရွာသားတွေကလည်းဖက်ဖက်ကိုမောရောပြိုးကိုမမောင်ကြီးဆိုတာကလည်းလူချမ်းသာသားသာဆိုတဲ့မာမာနာအရှိမရှိဘူးဗျဒီလိုလေရွာတွေကလူငယ်တွေကလှုပ်ခင်းကြတော့တာပေါ့ဗျာအခုသူ့မင်္ဂလာပွဲဆိုတော့ကလာသားငယ်ရောအလက်ကောအကြီးရောတယောက်မှမနေနိုင်ကြဘူးပေါ့ဗျာကိုမောင်ကြီးတို့အင်ရောမစင်းကြီးတို့အင်ကြီးရောအကြီးကြီးတွေဗျခေါင်းနှလုံးနဲ့နှာဆောင်ပြန်ကြီးတွေနှစ်ထပ်အင်ကြီးတွေလေဗျာမစင်းကြီးတို့အင်မှလည်းမိန်းမတွေပြည့်လို့ဗျကိုမောင်ကြီးတို့အင်မှလည်းကလာသားတွေပြည့်လို့ဗျပိတိတ်သွုံးမဲ့ဆရာကလည်းမန္တလေးကနာမည်ကျော်ပိတိတ်ဆရာကိုမှတန်ခါထားတာဗျပြီးတော့ဖြော်ပြဖို့ကြတော့လေမန္တလေးကဒီဝိုင်းကိုငှားထားတာဗျအဲ့ဒီဒီဝိုင်းမှာမှဘင်ဂျူအေးကိုပါလာတာလေဗျတူတူရွာသားတွေကဘင်ဂျူအေးကိုရဲ့လက်တံကိုလှုပ်ကြိုက်ကြတာဘင်ဂျူအေးကိုကအတန်းကလည်းကောင်းစူပုံစူပေါက်ကလည်းတကယ်ကိုခံရတာဗျကျုပ်လည်းဘင်ဂျူအေးကိုဆိုတဲ့လူကိုလှုပ်ကြိုက်တာဗျမင်္ဂလာပွဲမတိုင်ခင်ညမှာဒီဝိုင်းတီးတာသူတို့ဒီဝိုင်းမှာကလူတို့တွေစုနေတာထင်ပါရဲ့ဗျာဘင်ဂျိုမာဒလင်းဗမာဂီတာဒုံမင်းတယောပညာရှင်တွေမှဆုံလို့ဗျဒါပေမဲ့ဘင်ဂျိုအီကူကတော့အကျော်ကြားဆုံးပေါ့ဗျာအဲ့ဒီညကကုမွန်ကြီးတို့ဝိုင်းနေမှာပဲဒီဝိုင်းကဖြော်ပြတာဗျကုမွန်ကြီးတို့ဝိုင်းကလည်းအကျယ်ကြီးဗျတူတူရွာသားတွေရောဗန်မွေးကုန်းသားတွေပါဝိုင်းနေမှာပြည့်သိနေတာဗျို့တူတူကလာတာတွေကတော့ဇိနဲ့မကြည့်ရပါဘူးဗျာမနေ့ပြန်မင်္ဂလာဆောင်မှာကြွေးဖို့မွေးဖို့ချက်ပြုတ်နေရတာဗျကိုမမောင်ကြီးတို့ဝိုင်းနဲ့တောင်ဘက်ကလျက်ဝိုင်းကသူတို့ဖတ်ထွေဥငွေရရဲ့ဝိုင်းလေဗျာဘုံငွေရကြီးဝိုင်းနဲ့မှချက်ချက်ပြုတ်ကြရတာဗျဘုံငွေရကြီးဝိုင်းကလည်းကျေတော့ချက်ပြုတ်ရတာအဆင်ပြေတာပေါ့ဗျာအထွေမွေးကြတော့ဝိုင်းနဲ့ဝိုင်းလုံးမှာမျှကြွေးရမှာဗျဘုံငွေရဝိုင်းနဲ့မှလည်းကနေပြင်းထိုးထားတယ်ကိုမမောင်ကြီးတို့ဝိုင်းနဲ့မှလည်းကနေပြင်းထိုးထားတယ်ဗျမင်္ဂလာတောင်းသားဆိုတဲ့အလူကြီးတစ်ခုလိုပါပဲဗျာဝသားရုံးကြီးတွေများနှက်ထားလိုက်တာဤလိုဗျာကျုပ်တို့ထနောင်းကုန်းကကိုချက်ကြီးဆိုတာအချက်ပြုတ်လှုပ်ကောင်းနေပို့တော့ဗျာကျုပ်တို့အနီးနားကရွာတွေမှာအလူတို့မင်္ဂလာတောင်းလို့ရှိလာလို့ကတော့ကိုချက်ကြီးကနာမည်နဲ့လိုက်အောင်ချက်ပြီးသားပဲဗျို့အဲ့ဒီညကချက်ရင်ပြုတ်ရင်ဆက်လက်ကလေးဖွာရင်းနဲ့ဒီဝိုင်းကအစိုးတီးတွေကိုနားထောင်နေရတာပေါ့ဗျာညလေလောက်ရောက်မှဘင်ဂျူအေးကိုရဲ့အလဲရောက်တာဗျာကောင်းလိုက်တဲ့ဘင်ဂျူတန်ဗျာအတီးကကောင်းတော့အဆူကလည်းပိုင်ပါပြီဘင်ဂျူအေးကိုရဲ့အတန်ကလည်းတကယ်ကောင်းတာကလားဗျာဒါကြောင့်လဲနာမည်ကျော်ပေးတာပဲဘီလာဘီရဲ့တပ်ဝေကိုစတီးလို့တာဗျို့ဝိုင်းထဲမှာလက်ခုတန်ကိုညံသွားရောဗျာမောင်သွေးတွေမောင်သားတွေစိတ်ပဲဝင်ပါသလားဆိုတဲ့နေရာမှာတီးပြီးဆိုလိုက်တဲ့အဆူကလူတိုင်းရင်ထဲကိုဖောက်ဝင်သွားတာဗျို့ချုပ်တော်ပါဇက်ကလိုက်ဆိုမိတာငါကောင်တာတွေကဘင်ဂျူကြိုက်တယ်မှတ်တယ်။ကိုချက်ကြီးကပြောတာဗျ။လေးလေးချက်ကြီးတို့ကကျုပ်ကခေါ်တာပါ။တကယ်တော့အသက်40ကျော်လောက်ပဲရှိသေးတာဗျ။ဟုတ်တယ်လေးလေးချက်ကြီးရဲ့ကျုပ်ကဒုတိယရေးမှာဘင်ဂျူတန်ကိုလှုပ်ကြိုက်တဲ့ကောင်ဗျ။အေးကြိုက်မဆိုလဲကြိုက်လောက်တာပေါ့တာတီးယား။ဘင်ဂျူကထူးခြားတဲ့ဒုတိယကွာတာတီးယား။တခြားဒုတိယတွေကလက်ွက်ပါတယ်။ဘင်ဂျူကလက်ွက်မပါဘူးကွာ။ဟာဒါဆိုရင်ဒီတန်းနေဘယ်လိုတီးရတာလဲဗျ။တီးရလူရဲ့နားနဲ့ခံစားပြီးတီးရတာကွဆိုတဲ့လူရဲ့အတန်အနည်းငယ်ကိုလိုက်ပြီးတီးရတာအတန်တွေကိုကိုယ်တိုင်နားထောင်ပြီးမှမှတ်ထားရတာလက်ကွက်မပါဘူးလေကွာပြီးတော့တီးတဲ့အခါမှာလဲလက်နဲ့တီးရတာမဟုတ်ဘူးလက်ခတ်နဲ့ပဲတီးရတာအတန်တန်တီးဖို့ဆိုရင်အပေါ်32ချက်လောက်ခတ်ပြီးတီးရတာကွတတော်ကိုလေ့ကျင့်ရတာပါကွာဟာဒါဆိုဘင်ဂျူကတတော်ကိုခတ်တာပဲလေလေးချက်ကြီးရဲ့ဟုတ်တယ်ကွတာတီးရဘင်ဂျူမှာကကျိုးက၄ချောင်းနဲ့ပါတာအပေါ်နှချောင်းကအကြံတန်တီးရတယ်ဘယ်တန်မို့ကွာအောက်နှချောင်းကအတက်တန်ကွာ
ညာတမ်းပေါ့ကွာကျုပ်ထမင်းချက်ချမ်ပီယံလေးလေးချက်ကြည့်ဖို့တစ်ချက်လှည့်ကြည့်မိရဲ့ဗျဒီလူပင်ညိုချောင်းကိုအဲ့လောက်တိနေတာအံအောလို့ပြောဦးဆက်ကြီးကကျုပ်လိုပဲငကားစေးဘောလေးတော်တော်ကြိုက်တဲ့လူဗျငကားစေးဘောလေးကလေးတစ်လေးကိုအသိညီပြီးမင်းညီအောင်ဖွာနေတာဗျလေးချက်ကြီးကပင်ညိုချောင်းကိုတိလာကြည့်လားဗျဟာတတရလည်းဒီရွာသားလုံနေပြီးတော့ငါဘုသူတူဆိုတာမင်းမသိဘူးလားကွာဗျာလီလီချက်ကြီးကဘသူတူမို့လို့တော့ဟာဒီကောင်လေးတော့ငါကဘင်ဂျိုပါစောရဲ့တူကွာဟင်ဟုတ်လားဘင်ဂျိုပါစောကိုကျုပ်သိတာပဲဗျသူတီးတဲ့နန်းကြာညူကျော့ကိုကျုပ်ငယ်ကနှစ်ခါလောက်နားထောင်ပူပါတယ်ဗျအေးအဲ့ဒီနန်းကြာညူကျော့ကယူရီးယားလေကွာငါဘတွေဘင်ဂျိုပါစောကတချင်းခန့်တွေကျိုးတွေပပျိုးတွေထက်ယူရီးယားကိုပိုပြီးပိုင်နေကွာယူရီးယားတီးလို့ကတော့ဘာတွေကိုပဲဘင်ဂျိုဆရာမှမမီဘူးကွာโอ้ห่มเเม่บ่ะลิลิ่แช่จี้โบเบญโจบ้าซ้อเยตู่สู่ราตาจุกก็ไม่ติจาบาบ่ะเบญโจบ้าซ้อเยนั้นจาญูโยกูโลจุ่งนาเรก็ถั่วกูบ่ถั่วตาบ่ะถ้าเราตลอดเงินๆอ่ะน้าท่องท้ายอ่ะเนาะเอ้เบญโจตมะสู่ราก็ตันตราติชินก็ซะติ๋นพี่แล้วจูริป่วยริตะชิงขั่นริปัดปิ้วริยูริยะริอ้าลงป่ายมีสู่โรมากาลาโบโหตีจาห่ากว่ะอะกูตีนี่แหละเบญโจเอโกโหเดดาริป่ายมีโลกาลาโบตึกก้องนี่จาโหกว่ะဟုတ်မယ်ဗျဘင်ဂျိုအေးကိုကတက်ဝေးပြီးတော့ဗရနီပြီးတော့ချီစင်ကျုပ်တို့ရွာသားတွေဆိုတော့လက်ခုတီးလိုက်ကြတာတဖြောင်းဖြောင်းနဲ့ပေါ့ဗျာတို့နေပါအောင်လေးလေးချက်ကြီးရဲ့လေးလေးရဲ့ဘာတွေဘင်ဂျိုပါစောဆိုတာကမျက်စိမမြင်ဘူးဆိုဟုတ်တယ်ကွာငါဘာတွေကအသက်20လောက်ခရေကမျက်စိကိုဝဲသွားတာနေပါအောင်လေးလေးရဲ့ဘင်ဂျိုပါစောကနောက်ပိုင်းစိတ်နောက်ပြီးရွာကထွက်သွားတာဘမမရှာလို့မရတော့ဘူးဆိုအေးတနောင်းဦးသားတွေကတော့အဲ့လိုပဲပြောကြတာကွာဒါပေမဲ့ငါပါတွေကစိတ်မနှောက်ပါဘူးကွာစိတ်ကောင်းပါလေရွာကထွက်သွားရဲဆိုတော့ဟုတ်တယ်ကွာဘဲမှလိုက်ရှာလို့မတွေ့တော့တာမင်းစဉ်းစားကြည့်လေတာတရားမျက်စိလုံးဝမမြင်တဲ့လူပြောတာရွာကဘလို့ထွက်သွားမှာတော့ဟာဟုတ်သားပဲဗျလေးလေးချက်ကြီးကဒါဆိုရင်ဘလို့ဖြစ်တာတော့ဗျငါတို့လည်းဒီနေ့ထိဘလို့မှဝန်တွေ့ရကြပါဘူးကွာသူကတော့ညဘကြီးတယောက်တည်းထွက်သွားလို့ရင်းချောင်းမှာရည်စည်းနဲ့မျောပါသွားတာဖြစ်မယ်လို့ပြောလို့ပြောပေါ့ကွာဒါကတော့ကိုထင်းရမညာအောင်မှန်တန်ပြောကြတာနေမှာပေါ့ကွာဒါပေမဲ့တေးကြတာကတော့ငါဘတွေပင်ညိုပါဆိုဒီနေ့အထိအိမ်ပြန်မလာတော့တေးကြတာပေါ့ကွာပင်ညိုပါဆိုထွက်သွားတာဘယ်လောက်ရှိပြီတော့ဦးမြဆယ်နှစ်ကျော်ရှိပြီကွာအခုတော့ဆိုရင်ငါဘတွေသာရှိသေးရင်အသက်60ကျော်ရောပေါ့ဒါတရားနေပါဦးမြပင်ဂျိုပါစောကိုဂျပန်ခေတုန်းကဂျပန်စစ်တပ်ကဖမ်းသွားဘူးတယ်ဆိုလေးလေးချက်ကြီးရဲ့ပါရွေးကဒီတုန်းကမက်ဆီကိုနေပြီလို့ငါကပြောတယ်ကွာဒီတုန်းကငါကအခါတည်းတော့ဝယ်ရှိသေးတာတဲ့တတိယဂျပန်စစ်တပ်ကငါတို့ထဏောင်းဝူရွာတဲ့ကိုဖျက်ပြီးချီတက်လာတာလေဟေးငါပါရွေးကဂျပန်တွေရွာတဲ့ဝင်လာတာလည်းမသိဘူးလေကွာပင်ဂျိုစိတ်ပါလက်ပါတီးနေတာဆိုပဲကွာဒီမှာရင်ဂျပန်စစ်ဘုကဒိုဝမ်ရှိမှာရက်ပြီပါရွေးရဲ့ပင်ဂျိုတန်ကိုတည်တည်ကြာကြာနားထောင်နေတယ်ဟေးပါရီကတော့မျက်စိမှမမြင်ရတာကွာဒါတွေပဲသိပါအောင်လေဘင်ဂျိုလည်းရက်သွားရောဂျပန်ဘိုးကသူ့စစ်သားတွေကိုအမိန်ပေးလိုက်တာစစ်သားတွေကအိမ်မော်တက်ပြီးပါထူးကိုဆွဲခေါ်သွားရောတဲ့ဟေးပါရီကလည်းသူ့ဘင်ဂျိုကြီးကိုဘေးချပြီးလိုက်ဖို့လုပ်တော့ဂျပန်ဘိုးကဂျပန်လိုလှမ်းပြောတယ်ဆိုပဲကွာဒီမှာရင်ဂျပန်စစ်သားတွေကပါထူးဘင်ဂျိုကြီးကိုပါယူသွားကြရောတဲ့ဟေးအဲ့ဒီဂျပန်တပ်ကဒုရအနောက်ဘက်ရိုးမပေါ်မှာတက်ဆွဲပြီးအချာကြီးနေသွားတာလေကွာ၃လလောက်ကြာတော့ငါပါထွေးကိုလှဲတစည်းနဲ့တင်ပြီးပြန်ပို့လိုက်တယ်ပါထွေးကိုဂျပန်ပတ်စံတွေရောစားတောက်စရာတွေရောအင်ကြီးချိုးဖို့ပိတ်စားတွေရောပေးလိုက်တာမနေဘူးလေဟေးဟာတော်သေးတာပေါ့ဗျာနေပါဦးဗျလေးလေးချက်ကြီးရဲ့ပါထွေးကိုဂျပန်ကဘာလို့ဖို့ဖမ်းသွားတာတော့ဘင်ဂျိုတီးဖို့တဲ့ဟေးညညဆိုရင်ပါထွေးကဘင်ဂျိုတီးပြရတယ်တဲ့ကွာဖြစ်ချင်တော့ဂျပန်စစ်ဘုကလည်းဘင်ဂျိုတီးတတ်တယ်ဆိုပဲပါရွေးပြန်လာတော့ဂျပန်စကားနည်းနည်းပါးပါးတက်လာတယ်။ပြီးတော့ဂျပန်ချင်းတပုံးတပုတ်လဲဘင်ဂျိုနဲ့အတီးတက်လာတယ်လေကွာ။ပြီးတော့ဂျပန်ဘုကစားရဆောင်ရေးပြလိုက်တယ်တဲ့။ရွာထဲကဂျပန်တက်တွေဝင်လာရင်ဒီစာကိုပြလာရဲလို့မှားတယ်ကွာ။ဟင်းဟုတ်လား။အာမဟုတ်တာဗျာ။ချုပ်ကြောက်ဘူးလေဥမင်နဲ့လက်မရတဲ့လူတွေဆိုးနေမှာဗောဗျာ။မဟုတ်ဘူးကွာ။ဂျပန်စစ်တပ်နဲ့ပါလာတဲ့ဂျပန်စကားပြန်နေပြောတာကဘင်ဂျိုဘာဆိုတာသူ့မိတ်ဆွေပါ။ပါစောရူရောဒုက္ခမပေးကြပါနဲ့လို့ရေးထားတာလေဟေး
ဟင်ဗီဇာကိုဂျပန်စစ်သားတွေကိုပြဦးသေးလားဗျလေးလေးချက်ကြီးရဲ့ဟာပြဘူးပါဗျာကွာဘာလို့ကိုဂျပန်တပ်တွေဝင်လာတိုင်းဘာလို့ကဒီစာကိုပြတာတဲ့ဟေ့အဲ့ဒီစာကိုတွေ့တဲ့ဂျပန်စစ်ဗိုလ်တိုင်းကစာကိုအလေးပြုသွားတာကြီးပဲတဲ့ဟေ့နောက်မှငါတို့ဗားတွေတီးကြတာကဒီစာကိုရေးပေးထားတာကသူတို့ရဲ့ဗိုလ်ချုပ်ကိုယ်တိုင်ဆိုပဲကွာဒါကြောင့်လဲအောက်မှာထိုးထားတဲ့လက်မှတ်နဲ့တစိုက်တုံးကိုမြင်တိုင်းအလေးပြုကြရတာပေါ့ကွာဟာကောင်းလိုက်တာဗျာဒါဆိုပင်ဂျိုပါဆိုကိုခေါ်သွားတာဂျပန်ဗိုလ်ချုပ်ပေါ့အေးဟုတ်တယ်ငါဘာတွေပင်ဂျိုပါဆိုရဲ့ကြီးသူကြောင့်ထဏောင်းဝုံးမြော်လေးကဂျပန်ချွေးထွက်လုံးဝအဆွေးမခံရသလိုဂျပန်စော်ကားမော်ကားလုပ်တာလည်းလုံးဝမခံရရဘူးလေကွာအေးဗျာလေးလေးရဲ့ဘာတွေပင်ဂျိုပါဆိုကျုပ်ကြားယုံနဲ့လောင်းလိုက်တာဗျာကျုပ်ကဒီကြောင်းတွေကိုခုလိုမသိခင်တော့ကရွာထဲမှာကြားသလိုပဲပင်ဂျိုပါဆိုကစိတ်နှောက်သွားတယ်လို့ထင်တာဗျာအေးသူတို့ထင်တာလည်းမလုံဘူးပါတာတရငါတို့ကိုယ်တိုင်လည်းပထမတော့ဒီတိုင်းပဲထင်ကြတာသူပြောက်သွားတော့မှပဲဘာထွေးမယူဘူးဆိုတာသိကြတာကွာဗျာဘလို့ဗျာလေးလေးချက်ကြီးရဲ့ဒီလိုဟေးဘာထွေးမပြောက်ခင်6လလောက်ကလေးကဘာထွေးကငါတို့ကိုပြောတယ်ငါဆိုရင်လူနှစ်ယောက်သုံးယောက်ရောက်လာပြီသူ့ပကုန်းကိုဖက်ခနဲပို့လိုက်တာတဲ့ကွာအဲ့ဒီလိုပို့လိုက်ရင်သူ့စိတ်ကဘာမှမသိတော့ပဲအဲ့ဒီလူတွေပြောတဲ့အတိုင်းငါခံတော့တာပဲတဲ့ကွာဟင်ဒီလူကြီးကဘာပြောလို့တော့တခင်မရဲ့အမိန့်သာပါတယ်။ဘာဆိုအခုချက်ချင်းလိုက်ခဲ့လို့ပြောတဲ့။ပြီးတော့ဘင်ဂျိုပါယူခဲ့ရမယ်လို့လည်းပြောလို့ဘင်ဂျိုပါထမ်းပြီးအဲ့ဒီလူတွေနဲ့လိုက်ရတာတဲ့ဟေ။ထူးခြားတာကဒီလူတွေလိုက်ရင်ဒီဘက်လုံးအိတ်မောကျသွားပြီ။ခွေးတွေတောင်အိတ်ပြိုနေကြတာဆိုပဲ။ဟင်ဘယ်ကိုလိုက်သွားရတာလဲလို့ဗျ။ဘာလို့ပြောတာတော့နန်းတော်ကြီးတခုလို့ပြောတာပဲကွာတတရ။မိုးဝါကြီးတခုကိုရောက်ရင်သူ့ကိုလာခေါ်တဲ့လူတစ်ယောက်ကတကားဖွင့်စီလို့အမိတ်ပေးတဲ့အဲ့ဒီအချိန်မှာအတွင်းကတကားမင်းတို့ကိုမအပြီးဖွင့်တဲ့တန်းကြားရတဲ့သူ့ကိုဟိုလူတွေကအဲ့ဒီတကားဘောက်ကနေခေါ်သွားပြီးဥယျာဉ်ကြီးတခုကိုဖျက်သွားရတယ်တဲ့ကွာပြီးရင်တကားကြီးတခုကမှရက်ပြီးခေါ်လာတဲ့လူတယောက်ကပင်ညိုပါစိုးကိုခေါ်လာပါပြီလို့ဟောလိုက်တဲ့အထက်ကတကားဖွင့်တဲ့နဲ့ခြေတံတွေကြားလိုက်ရပြီးတကားကြီးပွင့်လာရတဲ့ဟေ့ပြီးရင်ခေါ်လာတဲ့လူတွေကဒါဆိုမင်းတို့နဲ့လိုက်သွားတော့ဘာမှမကြောက်နဲ့ကြားလာလို့ပြောပြီးလဲထွက်သွားတယ်လေကွာ။ထဲကထွက်လာတဲ့သူတွေကသူ့ကိုတယောက်တစ်ပတ်ဆွဲပြီးအတွင်းကိုခေါ်သွားတဲ့။သူ့ကိုအတွင်းကစီးခေါ်တာမိမာတွေလေဟေ။မှုကြိုင်နေတာဆိုပဲ။ခန်းကြီးကျဲကြီးကိုဖျက်ချောက်ရတာလေကွာ။ပြီးတော့မှသူ့ကိုအဝင်းနဲ့ချုပ်ထားတဲ့ခုံတစ်ခုပေါ်မှာထိုင်ခိုင်းနေတဲ့။အခန်းကြီးကအေးမြပြီးမှုကြိုင်နေတာဆိုပဲ။ဘာလို့စိတ်တရားကြီးလင်ပြီးပျော်မြူသွားတာလေဟေ။ဘာဆုံးငယ်။ဒီမကြောက်မြမနဲ့။တင်းရဲ့ပင်ဂျိုလက်တန်နဲ့တင်ရဲ့ယူရီးယားချင်းတန်တွေကိုတခင်မကြားကျင်တဲ့အတွက်အခုလိုခေါ်ရတာပါ။ဘာဆိုခင်တခင်မကိုအကောင်းဆုံးဖျော်ပြပါ။ပြီးရင်အင်းရောက်ပြန်ပို့ပေးမယ်။ဆုတော်လက်တော်များလဲတခင်မကအချီးမြှင့်မှာပါလို့အမင်းရှိတာတည်းကွာ။ဘာလို့လဲဘယ်ရောက်လို့ရောက်နေမှမသိပေမဲ့ထီးရန်နန်းဟန်နဲ့ပြောဆိုလိုက်တာကြတော့တထုပ်ကိုအံ့ဩပြီးတခင်မကိုဖျော်ပြရတာတည်းဟေ။နန်းတာညူကျော်ကစပြီးယူရီးယားအားလုံးကိုအဆူအတီးတွဲပြီးဖျော်ပြတာတည်းဟေ။တော်တော်ကြောင်ပြောပြပြီးမှတခင်မကရွှေတင်းကားသုံးများစုချပြီးအရင်ရောက်ပြန်ဖို့ကိုင်းတဲ့ဘာရီကဒီအကြောင်းနဲ့ငါဘာကိုပြန်ပြောပေးမယ်ငါဘာကမယုံဘူးကွာမင်းကအိမ်မက်မတ်တာထင်ပါတယ်ဘာဆိုရဲ့တွေးနေ၆ချမ်းရင်ဒီလိုအိမ်မက်မျိုးမတ်တတ်တယ်ကွာလို့ပြောတာဟိတို့နေပါအောင်လေးလေးချက်ကြီးရဲ့လေးလေးကိုရွှေတင်းကားတွေရောမပြဘူးလားဟာမပြဘူးကွာသူ့တခင်မကဘသူ့ကိုမှမပြဘူးလို့မှားလိုက်လို့လေဟိอ๋อไอ้นี่โดเลยบดุมาไม่ยอมจ้าวอูกว่ะแล้วโดปาทุยก็ดีจ้องนี่ไม่เปล่าหรอกอูกว่ะだใบแม้งาสึกจริงปาทุยญาบะมามาจามาจาไอ้นี่กูตั้วได้จริงเนี่ยกว่ะหึบาผิดหรอโหมะตูถะตั้วได้กูเลเล่มีไหนหรอล่ะอ่าดีโหลတော့ไม่มีหูวะกว่ะงามาหมูบดุมาไม่มีหูงาเปล่าอ่ะดีโหลกว่ะปาทุยเปี่ยวตั้วพี่ลงว่าเปลี่ยนมาแล้วมาตุติตากูงาบาพ่นจีอ่ะไอ้มาเนี่ยชื่ออองชวยดิงาดิအပြား30လောက်တွေ့ရတယ်။ဟာဟုတ်လားဗျ။အေးအဲ့ဒါကြောင့်ငါတို့လည်းဝိုင်းတဲ့ဝယ်ပြီးအေးကြီးအေးကောင်းလေးပါလေးစောင့်နေတာပေါ့ကွာ။ဩဒီလိုလား။ရွာထဲကလူတွေကဘင်ဂျိုဘာဆိုစိတ်နှောက်သွားတယ်ဆိုတော့ဘာကြောင့်ပြောတာတော့ဗျ။အဲ့ဒါကဘာတွေပြောင်းသွားခင်ကသူအဲ့ဒီနန်းတော်ကြီးမှညဘက်သွားပြီးတခင်မကိုဘင်ဂျိုနဲ့ဖြိုပြရတဲ့ကြောင်းရွာထဲကလူတယောက်စားနှစ်ယောက်စားကိုပြောတယ်ထင်ပါတယ်ကွာ။အဲ့ဒီလူတွေကလည်းငါတို့လိုပေါ့ကွာ။ညုံကြဘူးပေါ့။ဒီတော့ရွာထဲမှာတူတူတိတိပြောကြတာဖြစ်မှာပေါ့ကွာ။ဘာစောယူနေပြီဘာညာပေါ့။ဒ
ဒါကြောင့်ဘာလို့ယူနေသလိုလိုသတင်းတွေရွာထဲမှာပြန့်နေတာပေါ့နောက်ဆုံးငါးပါးတွေကလည်းတကယ်ပျောက်သွားတော့စိတ်နှောက်ပြီးရွာကထွက်သွားတာပဲလို့ပြောကြတော့တာပေါ့ကွာဘာလို့မြူးဆိုတာကဘာလို့ရွှေတင်ကားတွေရလိုက်တဲ့ငါတို့မိသားစုပဲတိကြတာပါကွာဒါပေမဲ့ဒီအကြောင်းတွေကိုငါတို့ကလည်းလူတွေကိုဘယ်ပြောမှာတော့ကွာဒီတော့ဘာလို့စိတ်နှောက်ပြီးထွက်သွားတဲ့အချိန်မှာထားလိုက်ရတာပေါ့ကွာအင်းကျုပ်လည်းပင်ကြိုပါစောချောင်းကိုခုမှပဲသိရတော့တယ်ဗျာလေးလေးချက်ကြည့်ရတော်တော်ကိုစိတ်ဝင်စရာကောင်းတာပဲဗျာပင်ကြိုအေးကိုကပရိသတ်ရဲ့တောင်းဆိုမှုကြောင့်သက်ဝေတခြင်းကိုတစ်ခါထပ်ပြီးစူတီးပြတယ်ဗျာအဲ့ဒါပြီးတော့တီးဝိုင်းလဲတင်းသွားတယ်နန်းထနာကြီးလဲကြော်ပြီးတယ်ဗျာနောက်နေ့ကျတော့မင်္ဂလာပိတ်သိမ့်သွန်းတီးဝိုင်းကလည်းမင်္ဂလာခြင်းတွေတီးကြမှုကြအိုးစီလိုက်တဲ့မင်္ဂလာဆောင်ဗျာပြီးတော့အကျွေးမွေးကလည်းတုံတန်ယုံလူများဒီမင်္ဂလာဆောင်ကိုဘယ်မိပါမလဲဗျာကျုပ်ဖြစ်ဘယ်မှဝင်သွားတော့ပဲအိမ်မှာပဲနားနေတာနှစ်ရက်တောင်ရှိပြီဗျာဒီနေ့လေအမေချက်တဲ့ခြံစည်းကိုဟင်းရွက်ဆောင်ချောချက်ကလေးရဲ့နံပါတ်ချင်းတုပ်ကလေးရဲ့နဲ့ထမင်းနှစ်ပကံလောက်စားပြီးဝိုင်းနေကမကြီးပင်ကြီးရောက်မှတစ်သားကုတ်ပစ်ကလေးကိုပစိုးဟောင်းလေးနဲ့ခါလိုက်တယ်နှွေစရောကျုပ်တို့အညာမှာလွတ်ဖုံထတာဗျာကျုပ်ခေါင်းဝန်းနေကြဝဘိုးချမ်းကလေးပေါ်မှာပစိုးဟောင်းလေးကိုခေါက်ပြီးခင်းလိုက်တယ်ငကားစိုးလေးကလေးကိုတနုဖြူတော်ကြီးမိခက်ကလေးနဲ့ခတ်ပြီးမင်းကြီးလိုက်တယ်နဂါစီဝိုးလေးကလေးကိုနှစ်ပါသုံးပါလောက်ပါပြီးမျက်စိကမဖွင့်နိုင်တော့ဘူးပြုတ်ကျုပ်လည်းစီဝိုးလေးကလေးကိုပြကန်ခွက်ကလေးတွေကိုချထားလိုက်တယ်ဘဘူးချမ်းဘုတ်ကိုခေါင်းချလိုက်တာနဲ့ကိုအိပ်ပျော်သွားတာပါပဲဗျဒါတည်းဆရာဘုတ်ကိုနင်လိုက်ပြီးကူညီလိုက်ပါမဖဲဝါရဲ့အတန်ကြီးဗျကျုပ်ချလိုက်တာအတန်မဲချရတာဗျမဖဲဝါကိုကျုပ်မြင်ရတာမဟုတ်ဘူးဒါတည်းဆရာဘုတ်ကိုနင်လိုက်ပြီးကူညီလိုက်ဟောကြားပြန်ကျုပ်ကိုကြည့်ကြည့်နဲ့လိုက်ရှာကြည့်တယ်။ဘယ်သူကမှမတွေ့ဘူးဗျ။အတန်ကတော့မဖဲဝါရဲ့အတန်အစ်စ်ပဲဆိုတာကျုပ်သိတယ်။တာတေးရေဟေးကောင်တာတေး။ဟာဒီကောင်ဈေးယူနေတာ哦။ကျုပ်ဖြက်ခနဲ့လန့်လို့သွားတယ်။ဒီတော့မှနေကင်းကြောင်တော့ကျုပ်အိမ်မက်မက်နေတာကိုသိတော့တာဗျ။ဝိုင်းဝါးကိုလမ်းကြည့်လိုက်တော့ဘွားဘက်ခမောက်ကလေးဆောင်းပြီးရက်နေတာ။ချော်ရင်းကုန်းကကိုကြီးသိမ့်မအောင်ဗျ။ရဲကြီးကကလန်ကလာနဲ့တော်ဖွေးသားနဲ့ကျုပ်ကိုရဲရဲလှုပ်ပြီးကြည့်နေတာဗျကျုပ်လည်းတေသာကုပြေပေါ်မှာလူလဲထားပြီးကိုကြီးသိမောင်လာလေဗျာညာကျုပ်ဝင်လာတာကိုအဲ့ဒီလိုလုပ်နေရလားဗျကိုကြီးသိမောင်ကတကယ်လူမျိုးကြီးဗျအသက်30လောက်ရှိပြီအိမ်ဆောင်လည်းမပြုတ်ဘူးမိဘတွေညာမှာပဲအလုပ်လုပ်တာဒီကိုနှစ်ယောက်ရှိတာဗျသူညီကကိုသိန်းဆောင်နဲ့သူကနှစ်နှစ်လောက်နေတယ်ကိုသိန်းဆောင်လည်းသူ့လိုပဲလူမျိုးကြီးပါပဲဗျာအလုပ်တော့လှုပ်လှုပ်တဲ့လူတွေပြောအတော့အစားလောင်းကစားကလည်းကင်းကြတယ်ဗျ။ရကျူးရွာကျူးကလည်းအလွန်လှုပ်တဲ့ညီကိုလေးဗျ။ချိုးနေကုန်းသားရဲ့ထဲမှာကိုကြီးသိမ်းမောင်လိုညီကိုကတကယ့်ကိုလူလူသေးရှင်လူသေးပါပဲဗျ။ကျုပ်ခေါ်လိုက်တော့မှဝိုင်းထဲကိုခြေလမ်းကျဲကြီးနဲ့လှမ်းဝင်လာတာဗျ။ကိုကြီးသိမ်းမောင်ကုန်းချောင်းလာတာလဲမပါခဲ့ဘူးလား။မပါဘူးဒါတည်းကငါကုန်းချောင်းမဲ့လာခဲ့တာ။ငါမအားလို့လား။အေးကွာဒိန်းဆောင်ကဒီနေ့စောကြီးကထားပြီးစီကျိတ်နေတော့ငါလေးပြန်မနေရနဲ့လှဲမကောက်တော့ပါဘူးကွာဒီတိုင်းပဲရှောက်ခဲ့တော့တာကျုပ်ကအိမ်မတက်ပြီးရင်းနှွေးဘက်နဲ့လက်ဖက်ဥပလီယူခဲ့တယ်ကျုပ်တို့အညာရင်တွေကတော့လက်ဖက်တို့မြေပဲကြော်လို့ဆိုတာပြက်တယ်လို့မရှိပါဘူးဗျာကျုပ်ကိုကြီးသိမ်းမောင်ကိုငကားစေးဝေါကလေးအသေးလေးမြင်းညှိပြီးတဲလိုက်တယ်ကိုကြီးသိမ်းမောင်ကစေးဝေါလေးကလေးသုံးလေးပေါက်ဖွာပြီးချထားလိုက်တယ်ပြီးတော့ကျုပ်နှဲ့ပြီးတဲ့ရင်းနှွေးချက်ပုပ်ကလေးကိုခူးထဲနေအောင်ပုတ်ပြီးကြိုက်ချလိုက်တယ်လက်ဖက်စုံနဲ့ခတ်ပြီးစားတယ်ဒီလိုဟေးတာတေးငါတို့ဒီမှာဆရာကြီးကြောက်ရောက်နေတယ်ကွဟမ်ဘယ်ကဆရာကြီးတုံးမြဆေးဆရာလားငါတို့ဘက်ငငယ်ကအခါခွေဆေးကြီးထိုးပေးတဲ့ဆရာလို့ပြောတယ်ကွဖိစားလေးတကူရှိလို့ရောက်လာတာဆရာကြီးကအသက်90လောက်ရှိပြီကွဒါပေမဲ့တတော်ကိုတန်းတန်းမှမှဖြည်းဖြည်းလက်လက်ရှိရယ်ကွအခု၅ဘာစီကိုရောက်လာတာကခိစားတကူရှိလို့တဲ့ဟေးဟင်းဘာခိစားများတော့ကိုကြီးသေးမှာတိုက်တူးမလို့တယ်ကွဗျာတိုက်တူးဘူးဟုတ်လားမဖြစ်နိုင်တာဗျာဖြစ်နိုင်တယ်ကွာတတရဒီဆရာကြီးကတိလသမားတွေတော်ရှိရသူများအတွေ့အသားကိုလုံးဝမစားဘူးကွာလက်သက်လို့နဲ့ကျင့်စဉ်ဝင်နေတာနှစ်ပေါင်းမနှဲတော့ဘူးဆိုပဲကွာအခုသူတိုက်တူးမယ်ဆိုတာကလည်းတိုက်သေးကပစ္စည်းဥစ္စာတွေကိုလိုချင်တတ်မှတ်လို့မဟုတ်ဘူးကွာဟင်ဒါဖြစ်ဘာလို့တူးမှာတော့တိုက်သေးကရွှေပရပိုက်ကိုဖတ်ချင်လို့တယ်ကွာသူပညာအဆင့်တက်ဖို့အတွက်အဲ့ဒီတိုက်သေးကရွှေပရပိုက်ကိုဖယားမှာဖြစ်มาလေกว่าဟာအဲ့ဒီရွှေပရပိုက်ကိုယူလို့ရပါမလားဗျာကိုကြီးသိမ်းမောင်ရဲ့ဟုတ်ဘူးกว่าဒါတည်းကဆရာကြီးကအဲ့ဒီရွှေပရပိုက်ကိုယူမှာမဟုတ်ဘူးกว่า
အဲ့ဒီနေရာမှာတည်းဖတ်မှာဖတ်ပြီးကြနဲ့တိုက်ထီကပြန်ထွက်มาတယ်တတရတိုက်ထီကပစ္စည်းကိုလည်းအတူတချောင်းတော့မြူးတယ်ကွာဩဒီလိုလားအေးအဲ့ဒီနေရာမှာသူ့နောက်ကတပည့်တယောက်လူချင်းလို့တယ်ကွာအဲ့ဒီတပည့်ကတတိကောင်းရမယ်တဲ့ပြီးတော့လောဘစိတ်ရှိတဲ့လူမဖြစ်ရဘူးတဲ့ကြားစကားကိုနားထောင်နေသူဖြစ်ရမယ်တဲ့ကွာဆက်ကြည့်ပြောတော့ငါကမိကိုတန်းပြီးမြင်တာဟေ့သိမ့်ဆောင်ကလည်းအဲ့ဒီလိုလူဟာဒီနေမှာတာတေတယောက်ပဲရှိတယ်ကွာကိုကြီးရလို့ပြောတယ်哦ကျုပ်ကအဲ့ဒီဆရာကြီးတပည့်လို့ပြီးတိုက်ထိတ်ကိုဝင်လိုက်ရမယ်ဆိုပါတော့ဗျာအေးဟုတ်တယ်ဟုတ်တယ်ဒါတည်းကြီးဒါတည်းဆိုရဲကျုပ်ကလည်းဒီလိုထူးထူးဆန်းဆန်းကိစ္စတွေဆိုရင်ဘယ်တော့မှလက်လို့ရုံထုံးစံမရှိဘူးလေဗျာအဘနဲ့မေးကိုပြောပြပြီးကျုပ်ကိုကြီးသိမ်းမောင်နဲ့တခါလေးလိုက်ခဲ့တယ်လမ်းရောက်တော့မှကျုပ်ကကိုကြီးသိမ်းမောင်ကိုမေးမိတာဗျာနေပါဦးဗျာကိုကြီးသိမ်းမောင်ရဲ့အဲ့ဒီဆရာကြီးရဲ့နာမည်ကဘသူလဲတော့ဆရာဘူးလေကွာဗျာဆရာဘူးဟုတ်လားကိုကြီးသိမ်းမောင်ကျုပ်ကတန်းအောင်မိလိုက်တော့ကိုကြီးသိမ်းမောင်ကအောင်အောင်ပြီးကျုပ်ကိုကြည့်နေဗျမင်းသိလို့လားတတိဟာမသိပါဘူးဗျာစိုးစိုးကအိတ်နေတော့အိမ်မက်ထဲမှာမဖဲဘွားကျုပ်ကိုနှစ်ခါတောင်ပြောတာဗျဟေးမဖဲဘွားဟုတ်လားမဖဲဘွားကဘာပြောလို့တော့ဆရာဘူးကိုလိုက်ပြီးကူညီလိုက်ပါတယ်ဗျာဟေးဟုတ်လားတတိထူးဆန်းလာကြီးလားကွာဆရာဘူးဆိုတာဖြူဖြူသွေးသွေးဗျဥပ္ပိယုတ်ကတော်တော်ကိုခံရတဲ့ပုံကူပါဗျာဒီလာသမားကြီးအပြည့်ရှိတဲ့ပုံပဲဗျ။အဲ့ဒီညကဆရာဘိုးကကျုပ်ကိုအင်းသုံးချက်ပေးတယ်။ပထမအင်းကငကားတွေလိုက်ပြည့်ရမယ်တဲ့။ဒုတိယအင်းကအလုံးတွေလိုက်ပြည့်ရမယ်တဲ့ဗျ။တတိယအင်းကတော့တက်ဆောင်အင်းဆိုပဲ။အင်မတန်လိုအပ်မှပြည့်ရမှာတဲ့ဗျ။ချော်ရင်းကုန်းနောက်ဘက်ကိုဆရာဘိုးနဲ့ကျုပ်ထွက်လာခဲ့ကြတယ်။ညဆယ်နာရီတိတိဗျ။လာရောက်ဖျော်ဖျော်လေးကရခိုင်နေတဲ့ကိုအလင်းရောင်ဝါးဝါးလေးကြာနေတယ်။ရခိုင်ကြီးတစ်ခုလေးကိုရောက်တော့ဆရာဘိုးကရက်လိုက်တယ်ရတော့ဆက်မှာပေါက်နေတဲ့ထမ်းမင်တွေထနှောင်းတွေတမုံးမင်တွေနေထားကိုပြေခတ်ပြီးကြည်ဒီညာပဲกว่าမောင်တတရကဲမင်းနောက်ကိုနည်းနည်းဆုံနေဆရာတိုက်ကိုအမိန်ပြန်ပြီးအင်းပြစ်တော့မယ်ကျုပ်ကနောက်ကိုနည်းနည်းဆုံနေလိုက်ဆရာဘိုးကခါရာရီမန်နဲ့ရုပ်ပြီးအမိန်တော့ပြန်တယ်အမိန်ပြန်ပြီးကြတဲ့လက်ထက်ကအင်းနဲ့ပြစ်လိုက်တယ်ဟာဘုန်းဆိုတဲ့တန်းကြီးနဲ့ဘွားကနေပေါ်လာတာနန်းဆောင်ကြီးကြီးပြရှင်းမဝန်တိုင်းအမြင့်ကြီးနဲ့သူ့နှုတ်ပန်းနေပေါ်လာတဲ့တကားကြီးနဲ့ချက်ပေးလို့ဆရာဘိုးကတစ်ဆက်ကမန္တန်ကိုယူပြီးနောက်ထပ်အင်းတစ်ချက်နဲ့ထပ်ပြီးပြစ်လိုက်တယ်။ဟာတကားကြီးနှစ်ချက်အုံးလေးဆိုပွင့်သွားတာဗျို့ဆရာဘိုးကကျုပ်ကိုခေါင်းကြီးခေါ်ပြီးရှေ့ကနေဝင်ချသွားတယ်။ကျုပ်လည်းနောက်ကလိုက်ရတော့တာပေါ့ဗျာ။ဟာစစ်တီတွေပြေးထွက်လာပြီဗျို့။တန်းနေဓာတ်တွေဒဝင်းဝင်းနေဗျာ။အသေးရက်ဆက်ခေါင်းလိုက်တာ။ဟောဆရာဘိုးကအင်းနဲ့ပြစ်ပြီဗျို့။ဒီကပြစ်တဲ့အင်းကရွှေကနေတန်ကြီးပြီးဝင်းကနေဝင်းကနေနဲ့ပြန်နေတာဗျို့။အရှိအနောက်တောင်မြောက်ရက်လေးမျက်နှာကိုလှစ်ခနဲလှစ်ခနဲပြေးနေတာ။ဟောဆရာဘိုးကအင်းကိုပြန်ဖမ်းပြီးယူလိုက်တယ်။ဟာပြေးထွက်လာတဲ့စစ်သား20လောက်ပြေးလာတဲ့ပုံစံတိုင်းကြောက်ရွံ့တွေ့လို့ညင်သွားတယ်ဗျ။ကျုပ်ဖြစ်အတန်းနဲ့တကူဒီတစ်ခါပဲမြင်မှုတာပါဗျာ။ဆရာဘိုးကရှေ့ကခက်သွက်သွက်သွားတယ်။ကျုပ်ကသူ့နောက်ကခက်သွက်သွက်လိုက်ရတာပေါ့ဗျာ။ဆရာဘိုးကလည်းစီးလွယ်ကြီးတလုံးစလွယ်တိုင်းလိုဗျ။ထူးထူးဆရာတပည့်ဥယျာဉ်တကူကိုဖျက်ပြီးရှောက်တယ်။အမှန်တည်းတကူရှေ့ကိုရောက်လာတယ်။ရှောင်းကားကြီးတစ်ချက်ပိတ်လို့ဗျဆရာဘိုးကလက်ခနဲ့အင်းတစ်ချက်ပြသွင်းလိုက်တယ်။ဘုံမွေးလဲဆိုဟာတကားကြီးပွင့်သွားပြီ။ဟာပြေးထွက်လာကြတာမျိုးမိန်ကလေးတွေကြီးပဲဗျ။အားလုံးချောချောလတ်လတ်တွေကြီးပဲ။ဒါပေမဲ့အားလုံးဓာတ်တွေဝင်ပြီးပြေးလာကြတာမျိုးဝှထားတဲ့ဝတ်စားတွေကလည်းအယောင်မျိုးစုံဗျ။ရှစ်ခိကအဝတ်ပုံစံတွေပေါ့ဗျာ။ဟာလွတ်လင်းနေဆရာဘိုးဗျ။ရွှေကနေဆိုအင်းကိုပြစ်လိုက်ပြီဗျ။ဟောဒါစိုးစိုးကအင်းပဲမျိုးရည်လေးမိနာကိုဝင်းကနေဝင်းကနေနဲ့လက်ကနေလက်ကနေပြေးနေတာဗျအားလုံးညင်သွားပြီပြေးလာတဲ့ပုံအတိုင်းကြောက်ရွံ့တွေဖြစ်သွားတာဗျဆရာဘိုးအဲ့ဒီမိန်ကလေးတွေကိုကြော်ပြီးတုတ်တုတ်တုတ်နဲ့ဝင်သွားတယ်သူသွားတဲ့နေရာကိုကျုပ်လှမ်းကြည့်လိုက်တော့ရွှေကလက်နဲ့တင်ထားတဲ့ရွှေပရပိုက်ကြီးစုဗျလက်ဆက်တော့ဆရာဘိုးလာရှာတဲ့ဒီပရပိုက်ကြီးကိုဆရာဘိုးကပြေးလွှတ်သွားပြီးပရပိုက်ကြီးပေးမှရွှေရွှေသေးသေးကျွန့်ကျုံကလေးထိုင်ပြီးဖတ်တော့တာပဲဗျကျုပ်လက်ရောက်ပြီးလေဆရာဘိုးပေးထားတဲ့အင်းတွေကိုအစင်တိုင်းထပ်ပြီးကျုပ်ကန်လိုက်တယ်။ဘေးဘီကိုလည်းကျုပ်လှဲ့ပတ်ကြည့်နေရတယ်။ကျုပ်ပေါ်စားလို့မဖြစ်ဘူးဗျ။ဆရာဘိုးရဲ့တက်ကကျုပ်လက်ထဲမှာရှိနေပြီလေဗျ။ပြောရရင်တော့ကျုပ်အသက်လည်းပါတာပေါ့ဗျာ။ဟာရှိကနေတန်းတဲ့တူနောက်ဘက်ကနေငွေကြီးတွေထွက်လာပြီ။အော်မလေးဘီးကြီးတွေခွက်လို့ဗျာ။ကျောက်ဆရာကြီးတွေဗျ။ဘယ်နှကောင်မှန်းတော့မသိပါဘူးဗျာ။ရှူပရပိုက်ကြီးကိုသဲကြီးမကြီးဖတ်နေတဲ့ဆရာဘိုးကတော့ဘာဘိုးမှသိဖို့မပေါ်ဘူးဗျ။ကျုပ်ကသာချွေးသီးချွေးပေါက်တွေကြာနေတာမျိုးကျုပ်ရှိကိုတလန်းတိုးလိုက်တယ်ဆရာဘိုးကနှကားလိုက်ရင်ပြစ်ဖို့ဆိုပြီး
င်းပေးချတာဗျအခုတော့ငကားမလာပဲမွေလီလာနေတာဘာပဲဖြစ်ဖြစ်မွေလီငကားပဲပေါ့ဗျာကဲခွာကျုပ်ပြစ်ပြီးပြုအင်းနဲ့လမ်းပြစ်လိုက်ပြီဟာဘုံဝင်နေဆိုလီဟိုလုံးကြီးထားပြီမွေဒီပျောက်သွားပြီပြုကျုပ်လည်းတတော်ကိုအားတက်သွားတာဗျဆရာဘိုးကတော့ဖတ်တယ်ပြုခေါင်းကိုဆိုင်နေရပဲဗျရှင်ပရပိုက်တွေကစားတယ်ကိုအလွတ်ကျနေတာထင်တယ်ဒီဖိုးကြီးကြည့်ရတာညံကောင်းမဲ့ပုံပဲဗျတဝီဝီနဲ့ဟာဘာသာနေတော့ဗျအမလေးလင်းတို့ကြီးတွေပြုကျုပ်တို့ရဲ့မလဲမကတ်မှာပြန်နေတာဗျအလိုမျက်နှာတွေကလည်းလူမျက်နှာကြီးတွေပြုကောင်ကကြောင်ကြီးကြီးတကောင်လောက်ရှိမယ်တောင်မန်ကတော့လင်းတို့တောင်မန်ကြီးကြီးဗျဆရာဟိုးပြောတော့ဂလုံးလာမယ်ပြောပေမဲ့အခုလာလာလူမျက်နှာနဲ့လင်းတို့ကြီးကြီးဗျအကောင်30လောက်တော့ရှိမယ်ကျုပ်ရှိကိုတလန်းတိုးလိုက်တယ်ကဲကွာဂလုံးဖြစ်ဖြစ်လင်းတို့ဖြစ်ဖြစ်ငှက်ပဲဗျကျုပ်ဖြစ်ပြီပြုသူပြကလုံးအင်းနဲ့ပြစ်လိုက်ပြီဟာဘုံကနေဆိုမိဖို့တွေအလုံးလိုက်ထွက်ပြီပျောက်သွားပြီပြို့ကျုပ်ပြစ်စိတ်ချမှာပြောလိုက်တာမပြောပါနဲ့တော့ဗျာဆရာဘိုးကသူ့ရွှေပရပိုက်ကြီးကိုဆူဆိုက်ပြီးဖတ်နေတော့ဗျာကျုပ်လည်းနောက်ဆုံးအင်းကိုချစ်ချစ်ပါအောင်ဆိုပြီးကြီးနေရတာပေါ့ဗျာဒါပေမဲ့ဘာမှတော့မလာတော့ဘူးဗျာငြိမ်သွားပြီဟောပြီးပြီဆရာဘိုးကလို့ပြီးသွားပြီခက်သူထားပြီးကျုပ်စီကိုရှောက်လိုက်အောင်တတိမင်းကတော့အားကားကောင်းပဲကွာကျုပ်ကိစ္စအောင်သွားပါပြီတိုက်တွေကပြန်ထုတ်ဖို့ပဲရှိပါတော့ပဲတောင်တောင်နဲ့ဟာဒါပါဆန်တော့ကွာမောင်တတိရဲ့ဒါပင်ယူတီးတဲ့တန်းဗျဆိုရတဲ့သင်းကနန်းချာညိုချိုယူရရဗျအေးတတော်ကိုကောင်းတဲ့အဆူတီးပါလားကွတတိထားရေးမောင်တတိတိုက်နှန်းရှင်ရဲ့မာယာတွေဖြစ်နေဦးမယ်ကွာဟာမဟုတ်ပါဘူးဆရာကြီးဒါကျုပ်တို့ရွာကဥပစောကြီးတန်းဗျပင်ယူပါစောဗျအေးကျန်ကြီးစီရမောင်တတိရာမင်းတို့ရွာကပင်ယူဆရာကဒီတိုက်ထဲမှာရှိပါမလားကွာဒါတိုင်းနှန်းရှင်ရဲ့မာယာပဲဟိတိထားမောင်တတိအာမဟုတ်ပါဘူးဆရာကြီးပင်ယူပါစောပြောင်းနေတာဆင်းနေကြော်ပြီဗျကျုပ်သွားကြည့်ကျင်တယ်ဆရာကြီးဟိုဘက်ဆောင်ကထွက်လာတဲ့အတန်းဗျကဲဒါဆိုလဲဆရာကြီးပါလိုက်ပါဘောကွာခတုတုတော်သွားဟိအချိန်ကြာလို့မဖြစ်ဘူးကွာဗရမန်းအောင်တောက်နေတဲ့နန်းဆောင်ကြီးရဲ့ချက်သွေးရောင်လိုက်ကစားတွေကိုမှားပြီးကျုပ်အထက်ကိုကြည့်လိုက်တယ်ဟာနန်းတော်တို့ကလို့မှွေပြီးလင်းနေတာဗျ။အိုးဒါလိုမော်ထိုင်နေတဲ့မိန်းမကလောက်လိုက်တာဗျာ။သူ့ဘေးမှာမတ်တရက်နေတဲ့မိန်းကလေးလေးယောက်ကရွှေရက်တောင်နေကင်လို့ဗျ။အားလုံးကအကြောက်ရွံ့တူနေနေတာပေါ့ဗျာ။ရှားဘူးရဲ့အင်းကအစွမ်းထက်ပါပြီဗျာ။အဲဒီကမော်တော်တည်းဒီတိုက်ကိုရွှေချရန်တိုက်လို့ခေါ်တယ်။ဒလွန်ဘော်ကဟာရွှေချရန်တခင်မားကွက်။ဒီကဟာတွေကသူ့ရဲ့ရန်ရွှေတော်တွေကွ။ဟာဟုတ်ပါဗျာ။ကျူချာရန်တခင်မရဲ့ရှိကဂရီဝါဘုံပေါ်မှာထိုင်ပြီးပင်ယူကိုအဆက်မပြတ်တီးနေတယ်။ကျုပ်တို့ရောကဥပဆောကြီးမှဥပဆောကြီးစေးပြ။သူကမျက်စိမမြင်တော့ရွှေချာရန်တခင်မအင်းနဲ့ချုပ်ခံထားရတာကိုမမြင်ဘူးပေါ့ဗျာ။သူဖြောပြေးနေကြအချိန်မှာလာပြီးဖြောပြေးနေတယ်ထင်တာဗျ။ကျုပ်ပင်ယူပါဆောနာကိုပြေးကပ်လိုက်ပြီးသူ့ဘခုံကိုလှုပ်လိုက်တယ်။ဥပဆော။လက်ထောင်ကဥပဆောမို့လား။ပင်ယူပါဆောဆိုတာလေ။ဒီတော့မှပင်ကျူပါစောကသူ့ဆုံရဲ့နန်းကြညိုကျော်ကိုရက်လိုက်ပြီးပြပြတလဲနဲ့အေးဟုတ်တယ်မင်းဘယ်သူတို့ကျုပ်ကထဏငုံသားတာတီးဗျမောင်တတိပါစောကိုမြင်ခေါ်ထုတ်သွားဝင်ထဲပေါက်ကိုရောက်အောင်ပြီးတော့ကျုပ်လည်းဘာမှတွေးမနေတော့ပဲမျက်မမြင်ပင်ကျူပါစောကြီးရဲ့ပင်ကျူကိုပခုံးပေါ်မှာထမ်းပြီးဘာကြီးစောကိုလက်တစ်ဖက်ကဆွဲလို့ပြရတော့တာပေါ့ဗျာလက်ထဲမှာလည်းရှာဖို့ပေးထားတဲ့တက်ဆောင်ရင်းကအစင်သင်းဗျဒါပေမဲ့ကားပေါက်ကိုရောက်တဲ့အထိဘာအန်နေမှမပြုတ်ခဲ့ပါဘူးဗျာကျုပ်တို့နောက်ကဆရာဘိုးထွက်လာတယ်။ကဲဟိမောင်တတိနောက်ဆုတ်။ကဲဟိမောင်တတိနောက်ဆုတ်။ကျုပ်တိုက်ပြန်ဖြောက်တော့မယ်။ပြောပြောဆိုဆိုနဲ့ဆရာဘိုးကအင်းနှစ်ချက်ကိုဇက်တိုက်ပြစ်သွင်းလိုက်တယ်ဗျ။ဟော၊တိုင်နန်းကြီးပြုံးကနေဆိုပျောက်သွားပြီဗျ။ပထမအင်းကသူတို့ကိုအနောက်ဘက်ကလွှတ်ပေးလိုက်တာ။နောက်အင်းကတိုင်နန်းကြီးကိုပြန်ဖြောက်လိုက်တာကွာ။ကဲခက်တူတူသွားကြတော့ဟိ။ဆရာကြီးကနောက်ကအချင်းကိုကြည့်ရင်လိုက်ခဲ့တယ်။ချော်ရင်းကုန်းကိုရောက်တော့လင်းချက်တောင်တွန်ပြီးဗျ။ဆရာကြီးကဥပစောကိုနောက်တစ်ခါတိုက်ကလာမခေါ်နိုင်အောင်အင်းတစ်ချက်ပြချပြီးတိုက်မနက်ပိုင်းမှာပဲကိုကြီးသိမောင်ကကျုပ်နဲ့ပင်ယူပါစောကိုသူ့လင်းနဲ့လိုက်ပို့တယ်။ကျုပ်မပြန်ခင်ဆရာဘိုးကကျုပ်ကိုကျေးဇူးတင်လို့လို့ဆိုပြီးအင်းနေပေးလိုက်တယ်ဗျ။ဆရာဘိုးရဲ့အင်းနေဆွမ်းလာတော့ကျုပ်လက်တွေ့ပါပဲဗျာ။နောင်ဝုံကိုရောက်တော့ကျုပ်ကလှဲကိုကိုချက်ကြီးတို့ဝိုင်းအထိတံမောင်းခွင့်လိုက်တယ်။ဒီလိချက်ကြီးနည်းနည်းလာပြု။ဟေးတားလေးလာဘာဖြစ်လို့ရောကွာ။ဒီမှာခမရဖာတွေပင်ယူပါစောကိုကျုပ်ပြန်ခေါ်လာပြီဗျ။ဟေးဟုတ်လားဗမာတို့ဝိုင်းနေကကိုချက်ကြီးတို့မိသားစုတွေပြီးထွက်လာကြတာဗျို့ဟာဘာထွေးဟာအကူလေးပါလား
ပြောရင်းနဲ့ပင်ဂျိုပါဆောကြီးကိုဖတ်ပြီးငိုကြပါလေရောဗျာ။ပင်ဂျိုပါဆောကလည်းမဲရွေတွေကြလို့ဗျ။ဒီတဲ့င်းကချက်ချင်းအင်းနီးနာချင်းတွေစီကိုပြန်သွားပြီးရွာထဲကလူတွေပါရောက်ချလာတာပေါ့ဗျာ။သူတို့တွေဝိုင်းနေဝင်သွားတဲ့အချိန်မှာပဲကျုပ်နဲ့ကိုသိန်းမောင်ကလှဲနဲ့ပြန်ထွက်လာခဲ့ရတယ်ဗျို့။ကျုပ်တို့ရွာသားလေးဆိုတာအံ့ဩလို့လို့အဲ့ဒီနေ့ကထမင်းစားဖို့တော့မေ့နေကြတယ်ဆိုပဲ။အဲ့ဒီညကစပြီးကျုပ်တို့ရွာထဲမှာပင်ဂျိုပါဆောရဲ့နန်းချာညူကျော်ပင်ဂျိုတန်လေးကအမြဲလွှမ်းနေတော့တာပေါ့ဗျာ။နားစင်ကြသူအားလုံးကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစီခင်ဗျာ။